သူရိသနာပညာရှင်ချုပ်ကားတဲ့ကိုဘွားရဲ့ဒိတ်ဆုံးကနေအချိန်မှရောက်နေတဲ့လူတချို့ကိုစမ်းသပ်မှုလုပ်ခဲ့ပါလေတဲ့ဒီစမ်းသပ်မှုကိုတော့လွန်အွန်မင်းနေသူတွေဒါမှမဟုတ်ကုသလို့မရတော့ဘဲနဲ့အသက်အန္တရာယ်ဆွေးနေတဲ့လူတွေအပေါ်မှာလှုပ်ဆောင်ခဲ့တာဖြစ်ပါတယ်သူတို့တွေကိုကိုဘွားမှာဘယ်အရာတွေအတွက်နောင်တအရာဆုံးလဲလို့မေးမြန်းခဲ့ပါတယ်ဈာမပထမမရခဲ့လို့နောင်တရတယ်ပတ်စံအများကြီးမရှာနိုင်လို့နောင်တရတယ်လို့ဘယ်သူမှမဖြေပါဘူးအားလုံးကသူတို့ရဲ့အိမ်မက်တော့မလိုက်နိုင်ခဲ့လို့သူတို့ရဲ့အိမ်မက်ကိုအကောင့်ထဲမပေါ်နိုင်ခဲ့လို့ကဘာပတ်ပြီးမလဲနိုင်ခဲ့လို့နောင်တရတယ်လို့ပဲပြောခဲ့ကြတယ်သူတို့တွေကသူတို့ဘဝမှာလှုပ်ချင်ခဲ့ပြီးမဲ့အချောင်းအမျိုးမျိုးကြောင့်မလုံမိနိုင်ခဲ့တဲ့အရာအတွက်ပဲနောင်တရခဲ့ကြတာပါသူတို့အတွက်ဆုံးရှုံးမှုကြီးကြီးမားမားဖြစ်စေခဲ့တဲ့သူတို့ရဲ့အမားအတွက်လည်းနောင်တမရခဲ့ပါဘူးသူတို့လုံနိုင်တဲ့အလုပ်ကိုမလုံနိုင်ခဲ့တဲ့အတွက်ပဲနောင်တရခဲ့ကြတာပါဒီလိုဆိုရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့အနာဂတ်မှာနောင်တမရအောင်အခုလက်ရှိကိုဘလို့နီးနဲ့နေတတ်ရမလဲဆိုပြီးမိကုန်းကမေးเสียဖြစ်လာပါတယ်ဒီဗီဒီယိုမှာတော့ယောက်ျားလေးတွေကသူတို့ဘဝမှာအချိန်နှောင်းမှသိရှိသင်ယူခဲ့ကြတဲ့ဘဝသင်ခန်းစာ9ခုအကြောင်းကိုပြောပြပြီးတော့မှာပါ။ယောက်ျားလေးများစုကဒါတွေကိုမသင်ယူခဲ့ရလို့ကိုယ့်ရဲ့တဏ္ဍာတဝက်ကြော်ပြီးတဲ့အချိန်မှမှနောင်တရနေကြပါလေ။ကျွန်တော်ပါဝင်ပေါ့။ဒီလိုသူတို့အမားလောက်ခဲ့တယ်ဆိုတာကိုသိတဲ့အချိန်မှာသူတို့ဘဝကအလွန်နှောင်းနေပြီဖြစ်တဲ့အတွက်အဲ့ဒီအမားကိုပြန်ပြင်ဖို့သူတို့ဘာမှမလုပ်နိုင်ကြတော့ပါဘူး။တကယ်လို့မိတ်ဆွေတို့အနေနဲ့အသက်20နဲ့30ကျားမှရှိနေတယ်ဆိုရင်ဒီဗီဒီယိုကိုတခြားကြည့်ပေးဖို့တိုက်တွန်းလိုက်ပါရစေ။ကျွန်တော်ရဲ့ဒီ channel လေးကို like and subscribe လုပ်ထားဖို့လည်းမမေ့ကြပါနဲ့ဗျ။အခုဒီသင်ခန်းစာတစ်ခုချင်းစီအကြောင်းကိုပြပြပြီးသွားပါမယ်။ Number 1. အဲ့ဒါဘာလဲဆိုတော့ letting other people kill your dream နဲ့သူတစ်ပါးကြောင့်ကိုယ့်ရဲ့အိမ်မက်ကိုပြည့်အောင်မလုပ်နိုင်ခြင်းနဲ့ကျွန်တော်တို့အသက် session နေပြည့်တဲ့အခါမှာဆိုရင်ကျွန်တော်တို့အိမ်မက်တွေအများကြီးမြုံမက်မက်လေးရှိတယ်ပေါ့နော်။ကျွန်တော်က business စားထောင်းမယ်၊ကဘာပတ်မယ်။ကိုမိသားစုနဲ့အဝေးမှာနေပြီးတော့မှဘယ်သူမှမလုပ်သေးတဲ့အသက်ဆန်းတွေလုပ်မယ်။စသဖြင့်အိမ်မက်တွေမတ်တက်ကြတယ်။ဒါပေမဲ့များသောအားဖြင့်ကျွန်တော်တို့ကဒါတွေကိုမလုပ်နိုင်ကြဘူး။ဘာလို့လဲဆိုတော့အခြားသူတွေကကျွန်တော်တို့ပုံမှာ PR တွေပေးလာတတ်ကြတယ်။ကျွန်တော်တို့ကဒီအလုပ်လုပ်ရမယ်ဒီအလုပ်မလုပ်ရဘူးလို့ပြောတယ်ဒီနယ်ပယ်မှာပဲဘွဲယူရမယ်စသဖြင့်ဖိအားပေးတယ်အိမ်အောင်ပြုတ်ဖို့လည်းဖိအားပေးတယ်ကိုမိသားစုပြောရတဲ့စံကြပက်လုပ်ပြီးတော့ကိုအိမ်မက်နောက်လိုက်လို့ကြာရှုံးပြီးတော့မှနောင်တရသွားတဲ့သူတွေနဲ့နှမ်းရှင်ဥပမာပေးပြီးတော့မှကိုအိမ်မက်နောက်ကိုလိုက်ဖို့တားကြတယ်ဒီလူတွေပြောတဲ့အကြောင်းကိုနားထောင်ပြီးတော့ကျွန်တော်တို့ကကြောက်ပြီးတော့ကိုရဲ့အိမ်မက်ကိုမေ့ပြီးကိုမိသားစုပြောတဲ့လမ်းကိုပဲရွေးလိုက်မိကြတယ်ပြီးတော့အသက်50လောက်ရောက်တဲ့အခါကျတော့မှငါအိမ်မက်နောက်ကိုသာလိုက်ပြီးအကောင့်ထဲပို့လိုက်ရင်အခုငါဘွားကအားလုံးချင်းတို့ဖြစ်နေမှာပဲဆိုပြီးနောင်တတွေရသွားတတ်ကြပါတယ်။ဝမ်းနည်းစရာကောင်းတာကကိုကူဒါလုံးဒါမလုံးနဲ့ဆိုပြီးအကြံဉာဏ်ပေးနေတဲ့သူတွေက10နှစ်နောက်မှာတော့သင်ရဲ့ဘဝမှာရှိတော့မှာမဟုတ်တော့ပါဘူး။ဒါကြောင့်ဘဝမှာဒီလိုပြောတဲ့လူတွေဘယ်သူမှမရှိခဲ့ရင်သင်ကဘယ်လို့ကိုလုံနေမလဲ။အကယ်၍ဘယ်သူမှသင်ကိုမဝေဖန်နေဘူးဆိုရင်သင်ကအရေးစွန်စားပြီးဘေးရာကိုစမ်းလို့ကြည့်မှလဲဆိုပြီးကိုကူမေးခွန်းမေးလိုက်ပါ။ဒီလိုမေးပြီးမှအဲ့ဒါကိုလုံးချင်တဲ့အလုပ်ကိုကိုအိမ်မက်ကိုအကောင့်ထဲပို့နိုင်အောင်စတင်စူးစမ်းလှုပ်ဆောင်ပါ။နံပါတ်1အချက်အနိုင်ကျင့်တဲ့သူတွေကိုရဲရဲမဆန့်ကျင်တာတဲ့နံပါတ်2ပေါ့နော် not standing against the bullies တဲ့ criminal psychology ပြစ်မှုကျူးလွန်ခြင်းဆိုင်ရာစိတ်ပညာအရပြစ်မှုတွေရာပြစ်ဒဏ်ရဲ့ပြင်းထန်မှုတိုးမြင့်ခြင်းအပြင်ယုံနေတာမဟုတ်ဘဲနဲ့ပြစ်ဒဏ်ကြားခံရခြင်းများမှယုံနေလာတာပါဒါကိုရိုးရိုးရှင်းရှင်းပြောရမယ်ဆိုရင်ဒိုင်းမီတစ်ခုမှတကူတကူဖမ်းမိရင်သူတို့ရဲ့လက်ကိုဖျက်ပစ်တယ်ဆိုပါစို့ဒါပေမဲ့ဒီဒိုင်းမီရဲ့ဥပဒေကိုထိန်းချုပ်ထားတဲ့ရဲတွေကသူတို့ရဲ့တာဝန်ကိုခြေပွားမလုပ်ဘဲနဲ့တကူတကူလိုက်မဖမ်းဘူးဒီလိုဆိုရင်ပြစ်ထန်ကတော့ပြင်းပြီမဲ့တခိုးတွေကခိုးဆိုလူရကြမှာပဲ။ဘာဖြစ်လို့လဲဆိုတော့သူတို့ကခိုးရင်ဖမ်းမဲ့သူမရှိဘူး။အဖမ်းမခံရရင်လက်ပြတ်ခံရတဲ့ပြစ်ထန်လည်းမခံရတော့ဘူး။နောက်တိုင်းပြည်တစ်ခုကတော့ခိုးလာကိုဖမ်းမိရင်ထောင်နဲ့တလာပဲချတယ်။ဒါပေမဲ့ဒီတိုင်းပြည်မှာရဲတွေကတခိုးတွေကိုစေးစေးစဲစဲလိုက်ဖမ်းကြတယ်။ဒီလိုဆိုရင်တော့ဒီတိုင်းပြည်မှာပြစ်ထန်ကမပြင်းပြီမဲ့လေခိုးရမှုတွေကလျော့ပါတော့မှာပါ။ဘာလို့လဲဆိုတော့ဒီမှာခိုးရင်ဖမ်းခံရမယ်ဆိုတာသိကြလို့လက်ပြခံရလောက်အောင်ပြည်ထံပြင်းတဲ့နိုင်ငံမှာအဖမ်းခံနိုင်ခြင်းနေတဲ့အတွက်ခိုးမှုကများပြီးတော့တလာပဲထောင်နဲ့ကြားခံရမယ့်နိုင်ငံမှာတော့အဖမ်းခံမှသေချာတဲ့အတွက်ခိုးမှုကနည်းမှာပါကိုကိုအနိုင်ကျင့်တဲ့သူတွေနဲ့လည်းဒီလိုပါပဲအနိုင်ကျင့်တဲ့သူတွေကတင်းကိုတွန်းသွားပြီးတော့မှတင်းကသူတို့ကိုဘာမှပြန်မလုပ်ဘူးဆိုရင်သူတို့ကအမြဲတမ်းနိုင်ကျင့်နေကြမှာဒါပေမဲ့တစ်ခါလောက်သူတို့ကိုဆန့်ကျင်ပြီးတော့မှယက်တီလိုက်မယ်ဆိုရင်သူတို့နောက်တစ်ခါပြန်လုတော့မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ကပြန်လုရင်ကိုကပြန်ဆန့်ကျင်ပြီးယက်တီမယ်သူတို့ပြည်ထံကြားခံရမယ်ဆိုတာကိုသိနေလို့အဲ့ဒီအတွက်ကိုကိုအနိုင်ကျင့်နေတဲ့သူတွေနောက်တစ်ခါထမ်းမလို့ရဲတော့အောင်သူတို့ကိုစန့်ကျင်ပြီးတော့မှရေးရေးရက်တီလိုက်ပါနံပါတ်3ကကိုယ့်ရဲ့အရေးကြီးတဲ့နှစ်တွေကိုဖြုံတီးခြင်းနဲ့နံပါတ်3 waiting your prime years အရေးကြီးတဲ့နှစ်ဆိုတာ16နှစ်ကနေ25နှစ်အထိကိုဆိုလိုတာပါဒီအသက်အရွယ်ကများသွားပြီးကိုယ့်ဘဝမှာတာဝန်တရားတွေမရှိတဲ့အရွယ် energy အပြည့်ရှိပြီးတော့မှသူတို့ဘာအပေါ်မှာမမီခူခြင်းတဲ့အရွယ်ဒီအမှတနာရီလောက် short 8ပြီးတော့မှကျွန်တော်တို့ကလောကောင်းကောင်းလုံနိုင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ခန္ဓာကိုယ် DPR တွေကိုခန္ဓာရင်ရှိလို့တက္ကသိုလ်ကျောင်းသားတွေဆိုရင်တနင်္ဂနွေနေ့မှာပါတီတွေလုပ်ပြီးတော့တငငချင်းတွေမှာတညအလုံးချမ်းမြင့်မော်အိပ်ပြီးတော့မှမနေ့ကျရင်တက္ကသိုလ်ပြန်သွားနိုင်ကြတယ်။ဒါကိုပဲအသက်40ကျော်မှလုပ်ကြည့်မယ်ဆိုရင်
အေးရကနေတော့ရလောက်ထားနေမှာမဟုတ်ပါဘူးခေါင်းတွေကိုက်ပြီးတော့မှခါရနေလာမှာဒါပေမဲ့ကျွန်တော်ကကြီးလာရင်ပါတီလုပ်ခွင့်ရမှာမဟုတ်လို့ဆက်ရှင်ကနေနှစ်ဆန့်ငါးနှစ်အတွင်းပါတီတွေလုပ်လို့ပြောနေတာမဟုတ်ပါဘူးအမှန်ပြောရရင်ကျွန်တော်ကဒါကိုလုံးဝစမ်းကျင်ဘက်ကိုပြောနေတာဒီအသက်ရမှာတော့ energy ကိုအပေါ်ကိုကိုလိုချင်တယ်လို့ဖြစ်အောင်လုပ်လို့ရတယ်ဒီအသက်ရပြီးသွားရင်ကိုယ်စီမှာမိသားစုတစ်ခုရှိလာမယ်ခန္ဓာကိုယ်မှာအင်အားကြီးရောနေလာမယ်ပြီးတော့ကိုလိုချင်တဲ့အလုပ်တွေလုပ်ဖို့အခွင့်အရေးရမှာတော့မဟုတ်တော့ပါဘူးဒါကြောင့်ဒီအရေးကြီးတဲ့နှစ်တွေကိုမဖြုံးမဲနဲ့တခုခုတည်ဆောက်ဖို့တခုခုလှုပ်ဆောင်ဖို့ကိုယ့်ရဲ့ရည်မှန်းချက်တွေကိုအကောင်အထည်ဖော်ဖို့ကြိုးစားလိုက်ပါ Robert D. Kiyosaki ကသူ့ရဲ့ cash flow quadrant ဆောင်းမှာအလုံးကမှာစိတ်ဝင်စားဖို့ရစကားတခုခုပြောပြထားပါတယ် ပညာရှိတဲ့သူတွေကခွင့်အရေးတွေကိုလိုက်မရှာပါဘူးတဲ့သူတို့ကဘလို့အခွင့်အရေးတွေပဲလာလာရင်ဆိုင်ပြီးတော့မှရှေ့ဆက်သွားဖို့ပဲအစဉ်နဲ့ဖြစ်နေကြကြတယ်တိတ်ကောင်းတဲ့ဇာတ်လေးပါစတော့ရှယ်ယာဇီကွက်ကိုကြည့်မယ်ဆိုရင်စင်နေတကာဇီကွက်ကထိုးချပြိုလဲတတ်ပါတယ်ဒီလိုအခြေမှာတော့ရှယ်ယာတွေမြင်းနေရာတွေနဲ့တခြားယင်းနှိမ့်မြုံနှံစရာတွေကတော်တော်လေးဈေးကျသွားပါတယ်ဒီလိုဈေးကျနေတဲ့အချ
ဒီလိုလောက်ရတာကဈေးကွက်ကထိုးကြတော့မယ်ဆိုတာကိုတို့ကသိနေလို့ဈေးကွက်က2018မှာတော့မဟုတ်ဘဲနဲ့ကိုဗစ်ကြောင့်မလို့2020မှာထိုးကျသွားပါတယ်ဒီချိန်မှာတို့စီမှာယင်းနှမြုံနံဖို့ပတ်စံတွေအများကြီးရှိခဲ့လို့ဈေးပေါ်ပေါ်နဲ့ stock share တွေအများကြီးဝယ်ပြီးအမြင့်ရသွားပြန်တယ်ဒါကြောင့်အခွင့်အရေးတွေကိုသိနိုင်မှုအစင်းစင်းဖြစ်အောင်လုပ်ထားပြီးတော့ရလာတဲ့အခွင့်အရေးတွေကိုလက်လွတ်မခံသင့်ပါဘူးနောက်တစ်ချက်ကအမျိုးသမီးတွေရဲ့တဘာဝကိုနားမလည်တာတဲ့ number 5ပေါ့နော် not understanding the female nature မိတ်ဆွေရဲ့အသက်က18နှစ်ပဲဖြစ်ဖြစ်30ပဲဖြစ်ဖြစ်အမျိုးသမီးတွေတဘာဝကိုနားလေတာကမိတ်ဆွေရဲ့ဘဝကိုတော်တော်လေးတိုးတက်လာစေနိုင်ပါတယ်။ဘာဖြစ်လို့လဲဆိုရင်တစ်ချိန်ချင်းမှာမိတ်ဆွေတို့စီမှာဇနီးတယောက်ရှိလာမယ်။ဒီအချိန်မှာသူကဘလို့တွေးလဲ။ဗဇက်နဲ့မပြောဘဲနဲ့တော့ဘာပြောချင်နေတာလဲ။သူ့ကိုဘလို့ချော့ပြီးတော့မှပြောအောင်ထားရမလဲ။ဒါဒီအားလုံးကိုသိထားတဲ့နဲ့။လူတော်တော်များများရဲ့ဘဝမှာအကုန်လုံးပြည့်ပြည့်စုံစုံရှိတယ်။ဒါပေမဲ့သူတို့စီမှာဒီ skill မရှိတဲ့အတွက်ကြောင့်မို့လို့အိမ်ပြန်ရောက်ပြီးဆိုရင်သူတို့အိမ်ကအပြင်းဆုံးမနေချင်ဆုံးနေရာဖြစ်လာတယ်။ဒီလိုဖြစ်ရတာကသူတို့အိမ်တော်ဘက်ရွေးချယ်မှုမှားခဲ့လို့ဒါမှမဟုတ်ကိုယ့်အိမ်တော်ဘက်ကိုပြောအောင်မထားတတ်လို့ဒါကြောင့်တို့ရဲ့အိမ်တော်ကြီးပြတ်စည်းသွားပြီဆိုရင်တို့ရဲ့ခွန်အားတွေကိုယုံတာမကပဲနဲ့တို့ရဲ့စိတ်ပိုင်းဆိုင်ရာပျော်ရွှင်မှုကလည်းယွံနှဲသွားတတ်ပြီးတော့မှ motivation လည်းကျသွားတတ်တယ်။ဒါကြောင့်ဘယ်မင်းကလေးကိုမဆိုမယွေးခင်တရားစဉ်းစားပါ။ဒါကမိတ်ဆွေတို့ရဲ့ဘဝမှာအရေးကြီးဆုံးဆုံးဖြတ်ချက်တွေကတစ်ခုဖြစ်ပါတယ်။တင့်တော်တဲ့မင်းကလေးတွေကမိတ်ဆွေတို့ကိုခွန်အားပေးမယ်ထောက်ခံမယ်။မိတ်ဆွေကိုပိုကောင်းတဲ့လူတစ်ယောက်ဖြစ်လာဖို့ကူညီမှာဖြစ်တယ်လို့မာရင်းစွာနဲ့ရွေးချယ်မိသွားတဲ့မလိုက်ဖက်တဲ့မင်းကလေးနဲ့ဆိုရင်မိတ်ဆွေတို့ရဲ့ခွန်အားတွေကဆုံးရှုံးသွားပြီးတော့အချင်းကြလာတာနဲ့လူကလည်းခါပြီးတဲ့စိတ်ဓာတ်တွေရှိလာမှာပါ။နောက်တစ်ချက်ကတော့ဘဝကိုပျော်ရွှင်စွာနဲ့မနေထိုင်ခြင်းနဲ့ Number 6 Not enjoying the life ကျွန်တော်တို့ကကျွန်တော်တို့ရဲ့အရေးကြီးတဲ့နှစ်တွေကိုဘာလို့မဖြုံးသင့်တယ်လဲဆိုတာနဲ့အခွင့်အရေးကောင်းတွေအတွက်အစဉ်သင့်ဖြစ်ထားရမယ်ဆိုတာကိုကြည့်ခဲ့ပါတယ်။ဒါပေမဲ့လည်းဒါရိုက်ပြကိုယ့်ဘဝကို enjoy လေးလုပ်အောင်ပါပါ။တကယ်လို့မိတ်ဆွေကတနေ့ကို social media ပဲသုံးပြီးသူများတွေတင်တဲ့ပုံတွေသူများဘဝကိုပဲကြည့်နေမယ်ဆိုရင်မိတ်ဆွေဘယ်တော့မှပျော်ရွှင်နေမှာမဟုတ်ပါဘူး။ social media မှာလူတွေကသူတို့ပြောစရာကောင်းတဲ့ဖြစ်ပျက်တွေကိုပဲတင်ကြတယ်သူတို့ရဲ့အောင်မြင်မှုကိုပဲပြကြတာဒါတွေကိုကြည့်ပြီးကျွန်တော်တို့ကလူတိုင်းကကိုယ့်ထက်သားနေတယ်ဆိုတာထင်လာပြီးတော့ကိုယ့်လက်ပြမလုံမဲနဲ့မနာလိုလာမှဖြစ်လာပါတယ်ဒီလိုအရင်မပါတဲ့အရာတွေမှာအချိန်ပြုံးမယ်ဆိုရင်ကိုယ့်ဘဝကိုဘယ်တော့မှပျော့ပျော့ရွှင်ရွှင်နေနိုင်မှာမဟုတ်ပါဘူးခင်ဗျာဒါအရေးကြီးပါတယ်နော်ကဲနံပါတ်9နောက်ဆုံးအချက်ပြသူတစ်ပါးကိုခွင့်မလွတ်ခြင်းနဲ့ not forgiving people ကိုယ့်ဘဝမှာကိုယ့်ကိုနာကျင်အောင်ခံစားရအောင်လုပ်မဲ့သူတွေအများကြီးရှိကြပါတယ်ဒီလူတွေကိုခွင့်လွတ်ပေးရမှာပါဒီလိုသူတို့ကခွင့်လွတ်ပေးဖို့မပြောရင်တောင်မှမိတ်ဆွေကခွင့်လွတ်ပေးတတ်ရမယ်။သူများတွေကိုခွင့်လွတ်လိုက်ရင်ကိုယ့်ရဲ့စိတ်ကပျော်ရွှင်လာတတ်တယ်။အချင်းနဲ့သူများကိုမုန်းတာမနာလိုတာသူများကြောင့်မကောင်းပြောပြီးအချင်းကုန်စီတာကကိုယ့်ရဲ့ mental peace အတွက်မကောင်းပါဘူး။ဒီလိုလောက်တာကကိုယ့်ဘဝကိုထိုးတောင်းလုံနိုင်မဲ့အစွမ်းရည်တွေကိုဖြုံးနေတာပဲဖြစ်ပါတယ်။ပြီးတော့ကိုယ်ကမုန်းနေတာကိုသူတို့တွေကခရုတော်မဆိုင်ပါဘူး။သူတို့ကမိတ်ဆွေကမုန်းနေပြီးအချင်းတွေကိုအလကဖြုံးနေတယ်ဆိုတော့သူတို့ကသိချင်မှသိမှာပါ။သိမှာတော့မဟုတ်ပါဘူး။တကယ်လို့သူတို့ကသိခဲ့ရင်တော့မိတ်ဆွေဒုက္ခရောက်နေတာမြင်ပြီးပိုတော့ပျော်ကြမှာ။ဒါကြောင့်အတိတ်ကစကားတွေအဖြစ်ပြက်တွေကိုမေ့ပြီးတော့ခွင့်လွတ်တတ်နိုင်မှုကြိုးစားပါဒီလိုဆိုရင်ကိုယ့်ရဲ့ relationship ကိုပိုထိုးတောင်းလုပ်နိုင်ပြီးတော့ကိုယ့်အနာဂတ်အတွက်အာရုံထားဖို့လေအချိန်ရလာမှာပါမိတ်ဆွေတို့ဒီကနေ့ video မှာကျွန်တော်တို့ယောက်ျားလေးတွေအချိန်လုံးမသိတတ်ကြတဲ့သင်ခန်းစာ9ခုအကြောင်းကိုပြောပြပေးသွားတာပါမိတ်ဆွေတို့တွေကကျွန်တော်တို့ကိုကြည့်ရှုအားပေးနေတဲ့ယောက်ျားလေးတွေဒီအချက်တွေကိုလိုက်နာပြီးတော့ကိုယ့်ဘဝကိုအချိန်မဖြုံးမဲနဲ့အကျိုးရှိရှိအသုံးချပြီးတော့ကိုယ့်အိမ်မက်တွေအကောင့်တွေဖော်နိုင်ဖို့စတင်ကြိုးစားကြဖို့တိုက်တွန်းချင်ပါတယ်ခင်ဗျ
ဒီဗီဒီယိုကနေဘူးတူတာလေးရခဲ့ရင်တော့ဗီဒီယိုလေးကို like လုပ်ပြီးတော့မှ channel လေးကို subscribe လုပ်ဖို့လည်းမမေ့ကြပါနဲ့ဘူးအဆုံးထိကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာ